ညနေချမ်းလင်းလက်နေသောလပြည့်ဝန်းကြီးကကျေပြန့်လာသောတတော်ကြီးတဲသို့ငွေရောင်ကြီးများလောင်းချလိုက်ပြီးမြူမုံများထူထပ်စွာဖုံးလွှမ်းနေပြီးနေတို့ဤတရွှေရွှေအတန်များကြားမှဇီးကွက်အတန်တစ်ချက်ကြားလိုက်ရသည် ကားပြတ်သွားသောခီးတဲတူဖြစ်သူမောင်စော်လင်းသည်လမ်းမနေကြောင်းနောက်ဆုံးမှတိလိုက်ရပြီးဖုန်းလိုင်းလည်းလုံးဝပြတ်နေသည်အနည်းဆုံးရွာကိုရှာရင်းသူမတိသောလမ်းကြောင်းတစ်ခုအတိုင်းလမ်းလျှောက်နေခဲ့ရာဤနေရာသို့ရောက်လာခြင်းဖြစ်သည် တပင်ကြီးများရဲ့အရေးများကကျောင်းမဖွဲကောင်းလောက်အောင်ရှေလျားစွာကြနေကြသည်ရုတ်တရက်ရှိမှနူးညံ့သိမ့်မွေသောအမျိုးသမီးတဦး၏တချင်းဆိုတန်လေးကိုကြားလိုက်ရသည်တန်စင်က စိမ့်လန်းသောတောအုပ်ကြီးနှင့်လုံးဝမလိုက်ဖက်ပါစူဆန်းစိမ့်နှင့် အနေငယ်အတက်တလို့ခံစားရသောဇော်လင်းသည်အတန်ထွက်ရာဘက်သို့ခြေဦးတေးလိုက်သည်မဝေးလာသောနေရာတွင် ရှေးဟောင်းဗန္နာပင်ကြီးတပင်၏အောက်၌ အဖြူရောင်ရှည်လျားသောဝစ်စုံကို ဝစ်ဆင်ထားသည့်နတ်သမီးလှလှလေးတဦးကကြောက်တုံးတစ်ခုပေါ်ထိုင်ကားတချင်းဆုံနေသည်ကို တွေ့လိုက်ရသည် သူမ၏စပင်များကညှိုးမိုင်းပြီးခါအထိရောက်နေက မျက်နာကဖြူခွေးတောက်နေသည်ဇော်လင်းသည်စကားပြောဖို့ချင်းကပ်လိုက်သည့်အချိန်သူမ၏ခြေထောက်များကိုတတိထားမိသွားသည် သူမထိုင်နေသည့်အနေအထားမှာခြေပွားများကဇော်လင်းဘက်သို့လှည့်နေတော်လဲ ခြေပနောက်များကရှေ့ကိုထွက်နေပြီးခြေချောင်းလေးများကဇော်လင်းဘက်သို့ညွှန်နေသည်သူမ၏ခြေထောက်နှစ်ဖက်စလုံးသည်ပြောင်းပြန်လှည့်ထားသလိုဖြစ်နေသည်လူသား၏ခန္ဓာဗေဒနှင့် လုံးဝမကိုက်ညီပါရုပ်တရက်ကြောက်လန့်တကြားခံစားမိသောဇော်လင်းသည်အော်ဟစ်ရန်ကြိုးစားတော်လဲလေချောင်းထဲတွင်အတန်များမထွက်လာသူ့ကိုတတိထားမိသောဟန်တူသည်တချင်းဆိုတန်ရက်သွားသည်သူမရဲ့ကောင်းကလှဲ့လာသည် လူသားတို့လှဲ့နိုင်သည့်ထက်ပို၍ကျေပြန့်စွာပို၍ချုံးမွေစွာလှဲ့လာသည်မျက်နှာပြင်ကဖြူခွေးတောက်နေစေဖြစ်တော်လဲမျက်လုံးများနေရာတွင်အနက်ရောင်အပေါက်ကြီးများသာပါရှိသည့်ပါးစပ်ဖြင့်ပြုံးနေတော်လဲထိုပြုံးချက်မှာတဘာဝမကြပါအလွန်ကျယ်လွန်နေသည်အပေကြောင့်လာနေသည်နီးချစ်သားလေးသူ့နှောင်းရဲ့အတန်က လေတိုက်တန်ကဲ့သို့ တရှိရှိမြည်နေပြီးတစ်ချိန်တည်းမှာပင်ဝေးကွာနေသူကို နားထဲတွင်ကက်လျက်ကြားနေရသည် ဇော်လင်းသည်အတော်မတတ်နိုင်အောင်ထွက်ပြေးရန်ကြိုးစားတော်လဲသူ့ခြေထောက်များကတင့်မြင့်ကြီးများလိုကြီးမားလေးလံပြီးမြေကြီးနှင့်ကပ်နေသလိုခံစားရသည် သူမကကြောက်တုံးပေါ်မှဖြည်းဖြည်းချင်းထလာသည် သူမ၏လှုပ်ရှားမှုများက လူသားတို့ဤကြက်သားလှုပ်ရှားမှုနှင့် လုံးဝမတူပါအစ်စ်များမပါပဲဖြောင်းနှန်းနေသောခြေထောက်များဖြင့်လှုပ်ရှားနေသလိုဒါမှမဟုတ်ကျိုးဆွဲထိမ့်ချုပ်ထားသောရုပ်တုကြီးလိုခံစားရသည် သူမ၏ပြောင်းပြန်လှည့်ထားသော ခြေပွားများကမြေကြီးပေါ်တွင် ထူးဆန်းသောပုံစံများလုပ်နေသည်အိပ်ပါချစ်သားလေးသူမရဲ့လေတိုက်တန်ကဲသို့သောအတန်က နောက်ဆုံးအကြိမ်ကြားလိုက်ရပြီးတောအုပ်ကြီးထဲမှာလုံးဝတိတ်ဆိတ်သွားသည် လားပြေဝင်ကြီးဆက်လက်တောက်ပနေစေဗန္နာပင်ကြီးရဲ့အောက်ဘက်တွင် ကြောက်တုံးပေါ်မှာဘာမှမရှိတော့ပါလမ်းဘေးတွင်ပျက်စီးနေသောကားတစ်စီးသာကျန်ရစ်ခဲ့သည်အတွင်းခန်းမှာတော့ဖုံးလေးတစ်လုံးမိတ်တုံမိတ်တုံအလင်းလေးများလင်းလိုက်ငိမ့်လိုက်လုံနေပါတယ်